ကနေအာယုံကုစုတောင်းခြင်းအစီအစဉ်စပြုဖို့ကျမ်းစာတစ်ပတ်ကိုဖတ်ပြပါမယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်9ကောင်းစွာသောတိုက်လှန်ခြင်းကိုငါပြုရပြီပြီးရသောလမ်းကိုအဆုံးတည့်အောင်ပြီးပြီယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီဆုတောင်းကြပါစို့ကောင်းမြတ်မှု၌ရှိတော်မူသောဖခင်ခင်ယနေ့အစီအစဉ်အစလည်းဆုံးသုံးပါးစလုံးဝိညာဉ်တော်သည်ပေါင်းပြီးအုပ်စုလျက်ကျွန်တော်ဒီတို့အားတော်လည်းမဆာခြင်းကျေးဇူးများကိုကြွယ်ဝစွာချပေးပါမည်ကြောင်းကဲတင်ပါရှင်သခင်ခရစ်တော်ရဲ့မြတ်တော်နာမနဲ့ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလက်ဤအစီအစဉ်ကိုလက်တော်ဟဲ့သို့အနန္တဆက်ကပ်ပါရဖခင်အာမင်ကျွန်တော်ပြတဲ့အားလုံးချင်းစုဖို့တချင်အမှ302အနန္တဘုရင်လမ်းပြကျူ302အနန္တဘုရင်လမ်းပြကျူအနန္တဘုရင်လမ်းပြစစ်ချီရနေရောက်ပြီးအောင်မြင်တလင်း၌တဲတော်ကျွန်တော်တို့အိမ်များပေသည်ကိုရရှိတကူနှင့်ပြင်ဆင်အားဖြစ်ကြပြီးအနန္တဘုရင်ယခုအောင်လာတခြင်းဆိုမိတခြင်းကိုကျွန်တော်တို့ဘုရားသခင်ကိုတကယ်ပဲချီးမွမ်းတဲ့သဘောနဲ့အတူတူကဒီဆိုကြပါစို့ခဏအတွက်မြန်မာနိုင်ငံအသင်းတော်ပေါင်းစုံစစ်တောင်းရကော်မတီရဲ့စစ်တောင်းချက်တစ်ချက်ကတော့မြန်မာပြည်သူပြည်သားတိုင်းအတ္တမအမှုမျိုးမျိုးအားရွှန်ရှာမုန်းတီးပြီးတိုက်ခိုက်တွန်းလှန်ခြင်းဖြင့်ကျွန်တော်တို့တိုင်းပြည်ကြီးသည်အတ္တမမှုများကိုလုံးဝပြောက်ကွယ်သွားရန်စစ်တောင်းပါနောက်နှစ်ကမြန်မာပြည်သားတိုင်းဓမ္မနှင့်အတ္တမကိုခွဲခြားပိုင်းခြားနိုင်သောဉာဏ်မျက်စိအလင်းများရရှိရန်စစ်တောင်းပါကျွန်တော်ခရိယာများအနေနဲ့ခရစ်တော်ကိုယုံကြည်လိုက်တာနဲ့ကျွန်တော်တို့ကဒီအတွင်းစစ်ပွဲဝိညာဉ်စစ်ပွဲစတင်နေတယ်အပြင်ကဇာတိစစ်ပွဲနော်လောကမှာမြင်ရတဲ့လူချင်းဖြစ်ပေအတွင်းကတော့ဝိညာဉ်စစ်ပွဲဖြစ်တယ်အဲ့ဒီဝိညာဉ်စစ်ပွဲမှာအမှန်အရေးကြီးပါလေကျွန်တော်တကယ်ပဲခရစ်တော်ရဲ့သဘောနဲ့ပြီးသွားဖို့ကျွန်တော်တို့ဒီတမိုင်းကြောင်းကိုပြန်ကြည့်ရင်တမိုင်းအဆက်ဆက်မှာခရိယာနေခုနလိုစစ်ပွဲကြီးတွေ
ဆင်နွှဲကြတယ်အပြင်စစ်ပွဲပေါ့နော်အပြင်စစ်ပွဲကိုကျွန်တော်ဆင်နွှဲကြတယ်အဲ့ဒီခါအများကြီးအခက်အခဲကြုံရတယ်နော်ဘုရားခင်နာမတော်ရှုံချเสียလည်းဖြစ်တယ်နော်ဒီစစ်ပွဲကိုကျွန်တော်ပြန်ကြည့်တဲ့အခါမှာလူတွေကကျွန်တော်ရန်သူကဘယ်သူလဲဆိုတာမသိဘူးဒါသိအရေးကြီးတယ်ရန်သူကိုကျွန်တော်သိရမယ်ကျွန်တော်ရန်သူကဘာလဲဆိုရင်ဣဖေဝရစာခန်းကြီး6မှာပြန်ကြည့်ရင်ငါတို့ဒီအသွေးသားရှိသောရန်သူတို့နဲ့ဆိုင်ပြိုင်တိုက်ခံကြသည်မဟုတ်ကျွန်တော်ရန်သူကအသွေးသားရှိတဲ့လူတွေမဟုတ်ဘူးကျွန်တော်တို့ဒီရဝန္ဒနိုင်ငံရဲ့တမိုင်းကိုပြန်ကြည့်ရင်နော်ရဝန္ဒနိုင်ငံမှာဒီအကြောင်းနဲ့ပတ်သက်ပြီးဗီဒီယိုရိုက်ထားတယ်ရှိတယ်ဟိုတယ်ရဝန္ဒာဆိုကြကြည့်ပါအမတားမှကြည်ခွဲစရာကောင်းတယ်နော်ဒီဟာကိုကျွန်တော်ပြောရင်အမြဲတမ်းကျွန်တော်ခလီခရီးယန်နေအတင်းတော်တွေမှာကျွန်တော်ကြားလာတယ်လို့မေးကြည့်တယ်တကယ်လို့များဗမာပြည်မှာခရီးယန်80ရာခိုင်နှုန်းရှိလာရင်ဘာတွေဖြစ်လာမလဲဟာလူတွေကအိမ်ထဲမှာတချင်းနေစိုးနှုတ်ထမှုတွေဖြစ်တော့အတင်းတော်တခါလေတူပွားပြီးတော့မြန်မာပြည်ကခရီးယန်နိုင်ငံဖြစ်လာမယ်ကျွန်တော်ခလီခရီးယန်နိုင်ငံဖြစ်ဖို့ကြိုးစားတဲ့ခရစ်တော်ရဲ့နိုင်ငံတော်နှလုံးသားထဲမှာနော်ကျွန်တော်အုပ်စုမပေးရင်ဘယ်လောက်ဆူတယ်လဲဆိုရင်ရဝန္ဒနိုင်ငံရဲ့အဖြစ်ပြက်မှာရဝန္ဒနိုင်ငံမှာလူဦးရေ80ရာခိုင်နှုန်းကခရီးယန်တွေဖြစ်လာတယ်သူတို့အကြီးကျယ်အတင်းတော်တွေတူပါဖို့လုပ်ကြတယ်နော်အဲ့လိုဖြစ်ရင်းနဲ့ရဝန္ဒနိုင်ငံမှာလူဦးရေ9တန်းရှိတဲ့နိုင်ငံလေးမှာနော်ခရီးယန်တွေ80ရာခိုင်နှုန်းဖြစ်လာတဲ့အခါမှာတပ်ပန်းအသက်ခံရတယ်အချင်းချင်းတတ်ကြတယ်မျိုးနွယ်စုချင်းတတ်ကြတယ်နှစ်တန်းတိုင်းပြီးတော့ထွက်ပြေးသွားတယ်သုံးတန်းလေးတန်းမကျန်တော့လေဘာတွေဖြစ်ကုန်ပြီလဲခရိယန်ဖြစ်ဖို့တဲ့နှလုံးသားထဲမှာခရစ်တော်အုပ်စုပြီးခရစ်တော်ရဲ့သဘောတော်တွေရှိဖို့အရေးကြီးပါတယ်ဒါဒီကနေ့ကျွန်တော်တိုက်ရမယ့်ရန်သူကလူသားချင်းချင်းမဟုတ်အသွေးသားရှိတဲ့လူတွေမဟုတ်အဲ့ဒီအသွေးသားရှိတဲ့လူတွေကိုလှည့်စားတဲ့စာတန်ရဲ့ပြည့်ရဖြစ်တယ်ကျွန်တော်တို့အရင်ကဧဝံဂေလိထွက်ရင်ယထာနဲ့နော်မြစ်ကြီးနားပဲသွားတယ်နော်ပြန်ကြရင်ဟိုစားမိုးကောင်းမှတကယ်ယထာပြန်ညအိပ်ရတယ်အရှိကြီးစီရတယ်အဲ့ဒီကတော့လည်းအဲ့မှာခရိယာဒီကြီးရှိတော့ကြာလေးပြန်ယထာလေးမှာခေါင်းရပါလေခီးစဉ်တစ်ခုပြန်လာတဲ့ခါမှာကျွန်တော်ရှာလူငယ်လေးတွေကရာတီတင်တဲ့လူငယ်လေးတွေရှိတယ်ကျွန်တော်တို့အရှိမရဲအရာရှိတယောက်နဲ့တရားခံလေးတယောက်ကိုဖမ်းလာတယ်သူကလက်ထိတ်နဲ့ခတ်လာတယ်သူမှဒီကိစ္စတွေလာတော့တနတ်ခါမတနတ်ရှိတယ်ကျွန်တော်ကအင်္ဂလိပ်စာထက်တာတော့ဒီလူငယ်လေးစားပြီးခရစ်တော်ကြောင့်ပြောတော့ဟာကျွန်တော်တို့အကြီးအကျယ်ကျွန်တော်ပြင်းပြင်းထန်ထန်ဆေးတဲ့စကားတွေနဲ့ပြောတယ်လူငယ်လေးတွေစိတ်ဓာတ်တခါဒေါသထွက်လုံးမယ်ကျွန်တော်ပြောမလုံးနဲ့မင်းတို့ကရာတဲ့တနတ်ကြည့်တော့ရှောင်မရဘူးနော်ဒါနဲ့မူကောင်းရောက်တော့ကျွန်တော်လူငယ်တွေအောက်စီးပြီးတော့ထင်းဝေတော့ကျွန်တော်ပြောတယ်ကျွန်တော်တို့သွားတာ4ယောက်ပါဦးကျွန်တော်6ထုဝယ်လက်ပြ6ခွက်သူဘာဖြစ်လဲဝယ်လာစမ်းပါကျွန်တော်တထုပ်စီပြီးတဲ့အခါမှာအရှိရဲအရာရှိနဲ့တရားခံကိုကျွန်တော်ထမင်းလေးတွေပြီးတယ်ပြီးတော့တော်လက်ထိတ်ဆိုတော့ကျွန်တော်ခွင့်ပြုပေးရမလားအားကရတယ်သူတို့စားနိုင်တယ်ပြီးတော့လက်ဖြည့်ပေးတယ်အဲ့ဒါလေးပြီးတဲ့ညနေပိုင်းကျပြန်မလို့ခရစ်တော်ကြောင့်တက်တဲ့ခံတော့သူလည်းပြင်းပြင်းရှင်နဲ့ခရစ်တော်ယုံကြည်လက်ခံတယ်ဒါကြောင့်တဲ့ရမှာရန်သူကလူသားမဟုတ်ဘူးသူတို့အထဲမှာရှိတဲ့မုန်းတီးမှုနားမလည်လည်မှုစန့်ကျင်မှုဒါတွေကိုတိုက်ရဘူးလို့ဒါကြောင့်တိုက်ရမယ်တိုက်တဲ့ခါမှာသုံးဆွဲတဲ့လက်နဲ့ကခုနကကရာတေးတွေကြီးစားလက်နဲ့တနတ်တွေမဟုတ်ဘူးကိုရီးဩဝါဒစာဒုတိယစာခန်းကြီးတစ်ဆရာပြောပါတယ်အငယ်3ပါအဘယ်ကြောင့်ဤဟုမူကားငါတို့ဒီလူစားတိ၌ကျင်နေတော်လဲဇာတိပရိလူတို့လိုက်ရစစ်တိုက်ကြသည်မဟုတ်ဇာတိတဘောကသူတတ်ရင်ကိုတတ်မယ်သူထိုးကိုထိုးမယ်သူရိုက်ရင်ကိုရိုက်မယ်နော်ဒါပေမဲ့ကျွန်တော်တို့စစ်တိုက်တဲ့သုံးဆွဲတဲ့လက်နဲ့ကငါတို့စစ်တိုက်ရဲ့သုံးဆွဲသောလက်နဲ့ဒီဇာတိပရိလည်းမဟုတ်ဖျားသခင်တကူတို့အပြင်မြို့ယူမြို့ပြများကိုဖြိုဖျက်နိုင်သောလက်နဲ့ဖြစ်၏မြို့ယူမြို့ပြကြီးဖြိုဖျက်နေတဲ့မေတ္တာလက်နဲ့ဖြစ်တယ်စစ်တောင်းကြီးလက်နဲ့ဖြစ်တယ်
ရေခုံမြို့ကြီးကိုတခါလေဝိုင်းပတ်ပြီးတော့စစ်တောင်းတဲ့ခါမှာကြွေးကြော်တဲ့ခါမှာမြို့ကြီးပြူသွားတယ်အငယ်ကထူလက်နဲ့အားဖြင့်လူတို့၏ကြံစီတို့ကို၎င်းဖျားခင်တည်သောပညာကိုစီတာသောမမနာရှိသောတို့ကို၎င်းနှိမ့်ချမှောက်လာ၍ခတ်သိမ်းသောစိတ်တို့ကိုဖန်တော်ချုပ်ထားတဲ့ခရစ်တော်၏စကားကိုနားထောင်စေကြ၏ပေါလုနဲ့သီလထောင်ထဲမှာရောက်တဲ့အခါမှာမတရားရက်ခါတဲ့နော်ဒါပေမဲ့သူယောမနိုင်ငံသားပဲသူပြောလို့ရတယ်မပြောဘူးဇာတိတော်နဲ့မတိုက်ဘူးကျေးဇူးတော်ချီးမွမ်းတဲ့အခါမှာထောင်တကားကြီးပွင့်မယ်တော်ပြောရင်ထောင်မှုကြီးနဲ့တအိမ်သားလုံးခရစ်တော်ရဲ့ကယ်တင်ခြင်းကိုလက်ခံသွားတယ်ဒါကြောင့်ကျွန်တော်သုံးဆွဲတဲ့လက်နဲ့ကဝိညာဉ်လက်နဲ့ဖြစ်တော့ကြောင့်လူတွေရဲ့အကြံစီဖះကိုတီးတဲ့ပညာတွေကိုစီတာတဲ့အရာတွေအားလုံးမမတွေကိုနှိမ့်ဖေပြီးတော့နှိမ့်ချပြီးတော့ခရစ်တော်ရဲ့တရားကိုနားထောင်စေတယ်ဒါကြောင့်ဒီနေ့ဝိညာဉ်စပွဲဖြစ်လာတဲ့အခါမှာကျွန်တော်တိုင်းပြည်မှာလည်းနော်ဇာတိစစ်တွေဓမ္မအဓမ္မမာတွေများလာတဲ့အခါမှာကျွန်တော်လူအနေနဲ့လူဇာတိသဘောနဲ့တော့တုံ့ပြန်ခြင်းနဲ့ဓမ္မကျမ်းစာပြောတဲ့အတိုင်းပဲရန်သူကဘယ်လိုလဲဆိုတော့ကျွန်တော်သိမယ်သိပြီးတော့ကျွန်တော်တဲ့မရန်သူကလူသားချင်းမဟုတ်ဘူးစာနာရဲ့လက်စားထားတဲ့ကောင်းကင်မှာအစိုးတရားပြုတဲ့နတ်ဆိုးတွေဝိညာဉ်ဆိုးတွေသူတို့လက်စားထားတဲ့လူတွေကိုနော်ကျွန်တော်တို့ကအောင်မြင်မှုဖြစ်တယ်ဒါဘုရားသခင်ကိုသူတို့ဒီခါလေးကျွန်တော်တို့ခရိယာစင်သူတို့နိုင်ငံခြားဘာသာလို့မြင်ကြတယ်ကြို့တိုင်းပြည်မှာတော့အလုံးနိုင်ငံခြားဘုရားကိုးကွယ်တာယူရနော်ကျွန်တော်ရှင်ကြီးကော်မဆိုလို့ရှိရင်လည်းအိန္ဒိယပြည်ကပွင့်တယ်ကျွန်တော်ခရစ်တော်ဆိုလည်းယေရုရှလင်မြို့ကပွင့်တယ်ဒါပေမဲ့ရှင်သူဆိုရင်ကျွန်တော်တို့ဒီဟိုစာဂျပန်ကနော်ကျွန်တော်တို့တရုတ်ပြည်ကစသဖြင့်အများကြီးကျွန်တော်ဒါတွေပြန်ကြည့်လို့ရှိရင်အလုံးကျွန်တော်တိုင်းပြန်နိုင်ငံခြားဘုရားတွေပဲကိုးကွယ်ကြတယ်ဒါပေမဲ့ဒီလိုပြောလာတဲ့အခါမှာစိတ်ဆိုးဖို့မဟုတ်ဘူးမေတ္တာနဲ့ပြန်ပြောပြဖို့နော်ကျွန်တော်ကိုးကွယ်တဲ့ဘုရားကလူသားတွေကိုချစ်တယ်လူသားတွေအတွက်မေတ္တာနဲ့အသေးခံပြီးတော့သုံးရင်တွေမှာရှင်ပြန်မှာသူ့ကိုယုံကြည်တော့သူရှိမြတ်ကိုအပင်ငယ်ကလူရရတော့အခွင့်အကျွတ်တရားရအခွင့်ကိုသူပေးတယ်ဒီမေတ္တာတည်းနဲ့မေတ္တာနဲ့ကျွန်တော်နှုတ်ကပတရားဘုရားရဲ့တမန်တရားဟောပြောရင်သူရဲ့စိတ်နှလုံးအကြံစီတွေကိုဘုရားခင်ပြုပြင်ပြောင်းလဲလိမ့်မယ်ဒါကြောင့်ကျွန်တော်တိုက်နေတဲ့စစ်ပွဲဟာတရားမှာဇာတိစစ်ပွဲမဟုတ်ဘူးဝိညာဉ်စစ်ပွဲဖြစ်တယ်ဒါဒီကနေ့မြန်မာပြည်မှာလည်းအတ္တမအမှုမျိုးမျိုးကိုဖြစ်လာတဲ့အခါမှာကျွန်တော်ခရိယန်ရဲ့အထက်မှာယွန်ရှာမုန်တီပြီးတော့ကျွန်တော်ကတော့လက်နဲ့မတတ်ဘူးနော်စိတ်နှလုံးထဲကနေလူတရားကိုမထောက်မတတ်အမျက်ဒေါသထွက်ရင်တတ်တာပဲတဲ့အဲ့ဒီဟာတွေမဖြစ်စေချင်ဘုရားခင်ရန်သူတွေဖြစ်တဲ့အခါမျိုးနဲ့မုတ်တိလူကြွပါတောက်ဆံဖြစ်ရေးပေးပါအဲ့ဒီခါမှာသူကောင်းဘုရားခင်မိခဲ့ပေါ့ဘုရားခင်လုပ်နေမယ်ကျွတ်တောင်ကဘုရားခင်တရားတော်အတိုင်းဘုရားခင်ပြင်ထားတဲ့လက်နဲ့စုပ်တယ်ဖြမခြင်းသစ္စာရှိခြင်းနော်ဒီဝန်တရားဟောကြားခြင်းယုံကြည်ခြင်းတိုင်းစွာစစ်တောင်းခြင်းနှုတ်ကပတော်ဓာစဒါနဲ့ကျွန်တော်တို့စစ်ပွဲကိုဝင်ပြီးဖြစ်တယ်ဒါကြောင့်အဲ့ဒီလိုဆောင်မယ်ဆိုရင်အတ္တမမှုတွေပျောက်ကွယ်သွားလိမ့်မယ်မေတ္တာဒီအရာခါတဲ့ကိုဖွင့်လာတယ်နော်ဒီအတွက်ကျွန်တော်တို့စစ်တောင်းကြပါစို့ကျောင်းတိုင်းပြည်မှာလည်းဖျားခင်ကျေးဇူးတော်ကြောင့်ဓမ္မနဲ့အတ္တမကိုပိုင်းခြားပြီးတော့ပြည်သူလူထုတွေနားလည်နေပြီဘယ်လောက်ကျေးဇူးတော်ချီးမွမ်းစရာဖြစ်လဲနော်အရင်တော့နားမလည်ဘူးအခုတော့နားလည်သွားတယ်ဒီအတွက်လည်းကျေးဇူးတော်ချီးမွမ်းပြီးတော့မေတ္တာဖို့စစ်တောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖတ်မြတ်စွာသောဘုရားသခင်ရှိဥစွာကျေးဇူးတော်ချီးမွမ်းလိုသည်မှာမြန်မာနိုင်ငံသူနိုင်ငံသားတို့သည်ဓမ္မနှင့်အတ္တမကိုပိုင်းခြားနားလည်ဖို့ဉာဏ်မျက်စိကိုကိုယ်တော်ဖွင့်ပေးခဲ့ပါတယ်ဤကဲ့သို့ဖြစ်အောင်လဲဖန်တီးမှုတွေကိုလှုပ်ဆောင်တဲ့အခါမှာသူတွေနားလည်သွားပါတယ်တကယ်တရားဥပဒေစိုးမိုးရေးဘက်တော်သားတွေကအတ္တမအမှုတွေလုပ်နေတာလေတိုင်းပြည်ကိုကာကွယ်ဆောင်ရှောက်မဲ့လူတွေတိုင်းသူပြည်သားတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဆောင်ရှောက်မဲ့လူတို့ဒီလည်းအတ္တမလမ်းသို့ရောက်သွားတာတွေကိုတော့မြင်ပါတယ်သူရဖတ်မြတ်စွာသောဘုရားခင်ထိုအတ္တမအမှုမျိုးမျိုးကိုကျွန်တော်တို့ဒီယွန်ရှာမုန်တီခြင်းအဖြစ်တွန်းလာတိုက်ခတ်ခြင်းမဟုတ်ပဲမေတ္တာနဲ့တိုက်ခတ်ခြင်းအဖြစ်မေတ္တာနဲ့ပို့ခြင်းအဖြစ်မေတ္တာနဲ့သူတို့ကိုဆက်ဆံခြင်းအဖြစ်တကယ်ပဲကိုရရှင်ဘုရားခင်ငြိမ်းချမ်းခြင်းရန်ငြိမ်းခြင်းတရားကြီးကိုအမိမြန်မာနိုင်ငံကြီးမှာဖြစ်စေဖို့ကိုတော့ကောင်းကြီးပေးတယ်ပါကျွန်တော်တိုင်းပြည်ကြီးမှာဤသို့သားဖြစ်တာလေဤသို့ဆောင်ရွက်ခြင်းအားဖြစ်တာလေဤမေတ္တာအားဖြစ်တာလေအတ္တမမှုများလုံးဝပြတ်ကင်းသွားနိုင်ပြီဖြစ်တော့ကြောင့်ကိုရောကျွန်တော်တို့ယုံကြည်သူအရောက်တိုင်းကို၎င်းတိုင်းသူပြည်သားများဆိုတာကောင်းကြီးပေးပါဓမ္မနဲ့အတ္တမကိုပိုင်းခြားနားလေယုံဒီမကရန်သူကဘာလဲဆိုတာမြင်ပြီးတော့ရန်သူကိုလောကီလက်နဲ့ထက်ကိုရောပြီးတဲ့လက်နဲ့ဖြစ်တိုက်လာခြင်းအပြင်ကျွန်တိုင်းပြည်ကြီးမှာ
ကယ်ပဲအတ္တမမှုများလုံးဝကင်းရှင်းသွားသည့်တိုင်အောင်မင်္ဂလာဖြစ်ဖို့ရမေတ္တာတော်ရှင်ဘုရားသခင်သည်မေတ္တာတော်ကိုလူသားအတိုင်းပေါ်မှာသုံးလောင်းတဲ့သူမေတ္တာဖြင့်ခွင့်လွှတ်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းဖြတ်မှတ်ခြင်းကာမဂုဏ်ချုပ်တည်ခြင်းစသောအသီးများကိုတည်လေမြမပြည်ကြီးသည်မင်္ဂလာဖြစ်ဖို့ကိုယ်ကျွန်တော်အသီးကိုကောင်းကြီးပေးပါမည်အကြောင်းကဲဒီမှာရှိသခင်ခရစ်တော်ရဲ့မြတ်သောနာမ၌ယုံသည်စွာကျေးဇူးတော်ကိုချီးမွမ်းလေမေတ္တာပုဒ်တာဆုမွန်ကောင်းကိုတောင်းခံကြပါရပါဖျားအာမင်အစီအစဉ်ရုပ်တည်မှုအတွက်ယေရှုဖို့ထားကြသူတခြင်းမှာ301ယေရှုဖို့ရက်လက်တိုက်ကြကားတိုင်းစစ်သူရဲ့များအလံတော်ကိုချီးမြှောက်၍ရှုံးခြင်းမခံစေရအောင်ခြင်းမှအောင်ခြင်းတို့အောင်မြင်ခြင်းမှအောင်ခြင်းတို့တတ်တော်စံပူမီရန်သူတိုင်းရှုံးသည့်တိုင်အောင်ဘုချုပ်ယေရှုတိုက်မီသခင်ဖျားရဲ့မြတ်တာကိုခံစားရတဲ့နိုင်ငံကြီးတွေကတစ်ချိန်ကသူတို့နဲ့ဝါဒမတူတဲ့နော်ခရစ်ယာန်တို့ညှင်းဆဲတဲ့တပ်ဖြတ်တဲ့ချင်းသစ္စာကျွေးတဲ့မိရှုတတ်တဲ့အမျိုးမျိုးလုပ်တယ်ဒါပေမဲ့ဒီမြတ်တာကိုနားလည်သွားတဲ့အခါမှာနိုင်ငံကြီးတစ်ခုလုံးပြောင်းလဲလာတာကျွန်တော်တွေ့ရတယ်ဒါကြောင့်ယေရှုကိုရက်လက်ကားတဲ့စစ်သူတွေတိုက်ရမယ်ဘာလဲနဲ့တိုက်မလဲဝိညာဉ်လည်းနဲ့တိုက်မယ်ဖျားကိုချီးမြှောက်မယ်အောင်မြင်ခြင်းမှာအောင်ခြင်းတို့ရောက်ဖို့ဖျားကြီးပို့ဆောင်နေမယ်သခင်ရှိခိုးတဲ့ပါဝင်တဲ့အခါမှာအပေါ်စေအမှုတွေမေတ္တာနဲ့ထုံးဖွဲ့ပြီးတော့ရန်သူပင်လင်အမှန်တရားကိုရပြီးတော့ပြောင်းလဲမှုဖြစ်လာတဲ့ကြီးကျွန်တော်တိုင်းပြည်ကြီးမှာအတ္တမမှုများလုံးဝကင်းရှင်သွားသည့်အထိကျွန်တော်ဆက်လက်ပြီးတော့စွတောင်းခြင်းအပြင်ဝိညာဉ်လက်နက်များကိုကင်ဆယ်ခြင်းအပြင်ရန်သူအစစ်မှန်ကိုတည်ခြင်းအပြင်ဆက်လက်တိုက်ပွဲဝင်နိုင်အောင်ဒီချင်းကိုတကယ်ပဲနှလုံးသားထဲကနေစက္ကပ်ပြီးတော့တည်ဆိုကြပါစို့ကောင်းကင်ဘုံထဲရှိတော်မူသောအဖတ်မြတ်စွာသောဘုရားသခင်ကျွန်တော်တိုင်းပြည်ကြီးမှာအတ္တမမှုများလဲလွှမ်းမိုးလက်ရှိတာကိုတော့သိပါတယ်ဒီအတ္တမမှုများလွှမ်းမိုးပြီးတော့လှုပ်ဆောင်တဲ့လူတို့တွေလည်းလက်ထက်မှာသူတို့လက်နဲ့အင်အားတွေရှိပါတယ်ဧကဲတို့ဖြစ်တော်ညာလဲကိုရရှင်ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့ပြုပြင်ခြင်းကြောင့်တိုင်းပြည်ပြည်သားအများစုတို့သည်
ဓမ္မနဲ့အတ္တမကိုခွဲခြားနားလေစိတ်ဖြာယူနေမှာကနှလုံးသားတွေကနေမိမိတို့ကိုယ်ရင်ဓမ္မတရားနဲ့ပြည့်ဝပြီးတော့မိမိရဲ့ဘာသာအသီးသီးကတော့၎င်းဘုရားသခင်ရဲ့တုံတင်တဲ့မေတ္တာတရားအဖြစ်ယန္တကိုလွှမ်းမိုးအနိုင်ယူတဲ့တမကအမိမြန်မာနိုင်ငံကြီးမှာသူမေတ္တာရဲ့လွှမ်းမိုးမှုအဖြစ်အတ္တဝမှုများပပြောက်လက်ဓမ္မနဲ့ပြည့်ဝတဲ့နိုင်ငံကြီးဖြစ်သည့်တိုင်အောင်မင်္ဂလာဖြစ်ဖို့ရာထရဖျားသည်ကျွန်တော်နိုင်ငံကြီးကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေသောကျွန်တော်နိုင်ငံပေါ်မှာကိုရောရဲ့ရွှေမျက်နှာအလင်းကိုလွှတ်လက်ကျွန်တော်တို့အားဂရုဏာကျေးဇူးပြုတော်မူပါစေသောကျွန်တော်နိုင်ငံကြီးကိုမျိုးကြည့်၍ချမ်းသာပေးတော်မူပါစေသောခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိသားပေါ်ခြင်းကျေးဇူးအပေါင်းတို့သည်အမိမြန်မာနိုင်ငံတော်ကြီးပေါ်မှာယခုမှစ၍ကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါစေတည်းအာမင်